ဟုတ်တယ်ဗျဟိုအဓိကတော့ဒီနှစ်ဆန်းငါးရာခိုင်တော့ယူထားတယ်ဆိုတဲ့ဟာကလည်းဟိုပြည်သူလူတော်မှာလည်းနှစ်ဆန်းငါးရာခိုင်တော့မြို့သားလူတော်မှာလည်းနှစ်ဆန်းငါးရာခိုင်တော့ဘယ်လိုချင်းပြည်နယ်လူတော်တွေမှာလည်းနှစ်ဆန်းငါးရာခိုင်တော့နောက်ဆုံးကျွန်တော်တို့ဒီရှမ်းပြည်မှာဆိုလို့ရှိရင်ဒီကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေရှိတာဟုတ်ဆိုတော့အဲ့ဒီကိုပိုင်အုပ်ချုပ်ခွင့်ရဒ
ီ내롱လို့ကိစ္စမျိုးပေါ့เนาะဆိုတော့내롱ကိုဟိုတက်ကပဲယူရမယ်ဆိုတဲ့ကိစ္စမျိုးဆိုတော့ဒါတွေပါထားတယ်ပြီးတော့ကျန်တာတော့အားလုံးသိပြီးသားပဲပေါ့เนาะဆိုတော့ဒီဝန်ကြီးဌာန၃ခုကိုဟိုတက်ကနေပြီးတော့ nominate လုပ်တယ်ဆိုတဲ့ဟာပေါ့เนาะဆိုတော့အဲ့အချက်တွေကကျွန်တော်တို့ဟိုမရှိသင့်တော့ဘူးလို့မြင်တယ်ပေါ့เนาะဆိုတော့အဲ့ဒါရှိနေဒီယူရီကတော့ကျွန်တော်တို့ကဟိုတကယ်ဒီမိုကရေစီကိုဘလို့မှစစ်စစ်မှန်မှန်ရနိုင်မှာမဟုတ်ဘူးပြီးတော့ဟိုဒီမိုကရေစီအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အော်ပြည်သူတယောက်အနေနဲ့ပေါ့လေနော်အော်ကျွန်တော်တင်ထားတဲ့လူကအမှတ်ဖြစ်နေတာပဲကျွန်တော်တွေ့ကျင်တယ်အာဆိုတော့ကျွန်တော်မတင်ထားတဲ့လူတယောက်ကကျွန်တော်တို့ကိုစားပြုပြီးတော့လွတ်တော်ထဲမှာထိုင်နေတာကကျွန်တော်တို့အစော်ကားနေရလို့မြင်တယ်အဲ့တော့ NLD အနေနဲ့ဟိုတိုက်တွန်းချင်တာကအာဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်တဲ့အချိန်မှာရောင်ဝါးဝါးမဖြစ်ပါနဲ့ပြောနေတဲ့တစ်ချက်ကအားလုံးပါဝင်မှုဆိုတဲ့ဟာကိုအလေးထားပေးပါပေါ့အလုံးပါဝင်နေဆိုတဲ့နေရာမှာလဲအာငါကဖွဲ့စည်းပုံအခြေခံဥပဒေတွေမှာဒီအချက်တရားပြင်နေတယ်ငါ့ကိုထောက်ခံဆိုတဲ့ဟာမျိုးမလုပ်ဘဲနဲ့ပြည်သူလူထုကိုမေးပါပေါ့ပြည်သူလူထုကိုမေးပါတိုင်းနာခေါင်းဆောင်တွေကိုမေးပါလို့ရှိရင်ကျွန်တော်တို့ဒီအာကျွန်တော်တိုင်းနာပြည်သူလူထုတွေပေါ့နော်လူနည်းစုတိုင်းနာပေါ့ဘာမှလဲတိုင်းနာပေါ့လို့ဒါပေမဲ့ဘာမှတော့လူများစုတိုင်းနာဖြစ်တယ်ပေါ့နော်အဲ့တော့လူနည်းစုတိုင်းနာတွေကိုလည်းမေးပါပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာဘယ်အချက်တွေကိုပြင်ချင်ပါတလဲဆိုတဲ့ဟာမျိုးကိုမေးပါပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့awareness ပေါ့နော်ဆိုတော့တကယ်ကိုဖွဲ့စည်းပုံအခြေခံဥပဒေကကျွန်တော်နိုင်ငံမှာလူတန်း50ရှိတယ်မိသားစုအနေနဲ့တွက်လိုက်လို့ရှိရင်ကျွန်တော်တို့ဟိုတန်းဘယ်လောက်ရှိမလဲပေါ့တန်း20လောက်ရှိမယ်ဟုတ်ပြီအဲ့တန်း20ကိုကျွန်တော်တို့ကအ ਨੇ သုံးတော့ဟိုဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကိုဘယ်လောက်ဖြတ်ပြီးဝေထားတာရှိလို့လဲပေါ့ဆိုတော့ဖွဲ့စည်းပုံအခြေခံတာမန်ဗီဒူလူလူအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုမျိုးလွယ်ကူအောင်လေ့လာလို့ရအောင်လုပ်ထားပေးသလဲပေါ့အဲ့တော့ပြည်သူလူထုတယောက်အနေနဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုလွယ်လွယ်ကူကူလေ့လာလို့မရဘဲနဲ့အဲ့ပြည်သူနာကနေပြီးကြတော့မှဖွဲ့စည်းပုံအခြေခံဥပဒေတွေကဘာပြင်ချင်လဲလို့တိုက်မေးလို့လည်းအဆင်မပြေဘူးဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေတွေကကောင်းတာဆိုးတာဒီဟာတွေအကုန်လုံးခြုံငုံပြီးတော့ပြည်သူတွေတိကျနားလည်လာအောင်ပုံစံ awareness ကျွန်တော်တို့လုပ်ရမယ်လုပ်ပြီးတော့မှအဲ့တဲကနေပြီးတော့မှဘာတွေပြင်မလဲဆိုတဲ့အောင်နောက်တစ်ဆင့်သွားရမယ်အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေပြင်တဲ့အချိန်မှာမှကျွန်တော်ပြည်သူတွေကနေပြီးကြတော့မှပြည်သူတယောက်တည်းကနေတော့ကျွန်တော်ကတော့ကျွန်တော်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေမှာဘယ်အချက်ပါကျင်ပါတယ်ဆိုတဲ့ဟာမျိုးကိုရအောင်ယူပါပေါ့အဲ့တော့ NLD တခုတည်းမှမဟုတ်ဘူးအခုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုကြိုးစားနေတဲ့ဒိုင်းနာလက်နက်ကိုင်တွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီပါတီတွေပဲဖြစ်ဖြစ်ဘောနော်ဆိုတော့ NLD ပါဝင်တခြားဘယ်ပါတီပဲဖြစ်ဖြစ်ပေါ့ပြည်သူတွေဒီဖွဲ့စည်းပုံအခြေခံဥပဒေတွေကဘယ်အချက်တွေကိုပြင်ကျင်လဲဆိုတဲ့ဟာကိုတည်တည်ကြာကြာလိုက်ပြီးတော့မှစုဆောင်ပြီးမှပြင်ပါဘာလို့လဲဆိုတော့ဒီနိုင်ငံဒီဒီပါတီတွေပဲပိုင်တာမဟုတ်ဘူးပြည်သူလူထုကပိုင်တာဖြစ်တယ်ဒီအချုပ်အခြာအာဏာဒီပြည်သူလူထုကဆင်းသက်တာဖြစ်တယ်ဆိုတော့ပြည်သူပါဝင်ရေးကိုအဓိကလှုပ်ပြီးတော့မှတည်ကြတဲ့လမ်းကြောင်းတစ်ခုကိုချမှတ်ပြီးတော့မှပြင်ဆင်ရေးကိုလှုပ်ဆဲချင်ပါတယ်အဓိကကတော့ဒီဖွဲ့စည်းပုံအခြေခံဥပဒေမပြင်နိုင်ဒီတရွေကတော့ကျွန်တော်တို့ကျန်တဲ့လူမှုစီးပွားရေးကတိုင်းပြည်ရဲ့ဖွံ့ဖြိုးရေးကရောထင်တယ်လို့သူတက်မှာမဟုတ်ဘူးထင်တယ်လို့သူတက်မှာမဟုတ်ဘူးသူတော့ဒီဟာကြီးကိုဟိုတေးကြတယ်ဒီဟာကတော့ဟိုအဓိကအရင်အမြစ်ပေါ့လीနော်ဆိုတော့အရင်အမြစ်တော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေမပြေမချင်းကကျွန်တော်တို့ဒီတိုင်းနာအလုံးရဲ့ဘုံတဘောတူညီမှုရမှာမဟုတ်ဘူးဘုံတဘောတူညီမှုမရဘူးဆိုလို့ရှိရင်ကျွန်တော်တို့ကလုံးတမရတော့အကျိုးစီးပွားလှုပ်ဆောင်ချက်တွေကလည်းဘုံအကျိုးအမြတ်မဟုတ်နေဘူးအဲ့တော့ဘုံအကျိုးအမြတ်မဟုတ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးကြတော့မှစစ်ပွဲတွေလည်းကျွန်တော်ငြိမ်းချမ်းရေးဆိုတာလည်းမဖြစ်လာနိုင်ဘူးပေါ့လေနော်ဆိုတော့ဒါကလည်းဆက်ဆက်နေတဲ့ကိစ္စဖြစ်တယ်ဆိုတော့ဟိုဘာတွေထိခိုက်နိုင်လဲဆိုတော့ကျွန်တော်တို့ဟိုထိခိုက်နိုင်တဲ့အရာတွေကတော့အများကြီးရှိနိုင်တယ်ဘာလို့လဲဆိုတော့အခုလောလောဆယ်မှာဖြစ်နေတဲ့ကိစ္စတွေပေါ့လေနော်အခုလောလောဆယ်မှာကဟိုကျွန်တော်တို့ဒီ ICC ကိစ္စတွေ ICJ ကိစ္စတွေဒီနေရာတွေကလည်းကျွန်တော်ဒါတွေနဲ့ဆက်ဆက်နေတာပဲဆိုတော့ဟိုအဓိကကဟိုပူဝင်လင်းပြောရလို့ရှိရင်ဒီနိုင်ငံတကာမှာကတော့ကျွန်တော်တို့ဒီတက်ကအရက်တာအစိုးရရဲ့အောက်မှာလုံလုံလဲလဲရောက်နေတာမျိုးဖြစ်တယ်ဆိုတော့လောလောအခုလောလောဆယ်2008ကအဲ့လိုမျိုးဟုတ်မနေဘူးဆိုတော့ဒါမဲ့တကယ်တမ်းကျတော့ဟိုခွဲပြီးတော့မှအာတက်ကတော့တက်တက်အစိုးရတက်တက်ဆိုပြီးတော့ခွဲပြောလို့ဟိုလေမရဘူးဆိုတော့ဟိုတက်ကပါပဲလောလောအစိုးရလည်းတာဝန်ခံရမှာပဲဆိုတော့နိုင်ငံရေးအခင်ကြီးဖြစ်တယ်ဆိုတော့
alo na tong shiku ma bieni yui ga ro ho akhu lo pyatana yi jong ni ma be ti ja de ho lou chin ne lu a lou chin na lou da mae shin ne lu a tat tat lou de lu a tat tat so khan ya ya lu a tat tat so de ha myu ho da da myu a mye a mye phit la nai ne klo shin jano lo so so a lu alo alo phit la chin a pin ga ro di lu lu ri ye a jo si wa de a myai ho blao di ti kai me so da ga ro jano lo di nai ga da ga ne sat san yi le pyet me ໂອ້ເຈົ້າເຮົາໄດ້ຫນັງງານຍັງຜຸ້ມຢູ່ລົ້ດໄດ້ເຊິ່ງມາແລ້ວຜຸ້ມຢູ່ຕິຕິບໍ່ມາຍາຫນີບໍ່ໂດຍເຊິ່ງເຈົ້າເຮົາດີຕາຍນາດີແຍດີທານີດາຍນາອຄຸນຍີແລ້ວເຈົ້າຍາມມາບໍ່ໂດຍເນາະສະນັ້ນອະກົນລົງຊາແລ້ວໄລ່ຫນີແມ່ສະນັ້ນອັນນີ້ຖ້າမျိုးຍີຜິດຫນີມາບໍ່ໂດຍເນາະສະນັ້ນອ່າລົງແຍດີທີລົງຍີສູ່ວ່າລະດີທີລົງຍີແຍດີອະຊົກທົກຕະແກ່ອະຫວາ
ကျွန်တော်တို့ဒီအမိုက်တော့တော့ပေါ့လေနော်အိမ်ထဲမှာရှိရဆိုလို့ဒီကြပေါ့အဲ့ဒါကိုကျွန်တော်တို့ဒီကြစီပြစ်လိုက်မှာတော့ရမှာပေါ့ဆိုတော့ဒါကြီးရှိနေတူရတော့ကျွန်တော်နန်နေမှာပဲ